ခုမှစပြီးတော့လောက်ခါစားသခိုးကစမ်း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 နဲ့ဝင်လာအဲ့ဒီကောင်ဝင်လာတာကိုဒီသခိုးရသိတယ်ဒါနဲ့ဘလူလဲဆိုတော့ဟိုကောင်ပြေးမယ်လို့မပြေးနဲ့အမင်းဒီနေမှာသခိုးကြီးငတ်တယ်ဗျာဆိုတာမကြောက်ဘူးလားငါပဲသခိုးပညာမင်းကိုပေးကြလို့မင်းတက်ခဲ့ရောက်လာတဲ့ခါကျတော့ဟိုလမ်းထိပ်ကိုမင်းသွားဝယ်သားရောက်နေဆိုင်ရှိအောက်ထပ်မှာဇေယောင်းနဲ့အပေါ်မှာသူတို့လည်းများအိတ်နှစ်ယောက်ပဲရှိအဲ့တော့ဝယ်သားကိုသုံးနှစ်သားကောင်းကောင်းလေးကိုမင်းလှီးလိုက်ယူလာငါဆံမျိုးပြုတ်ထားမယ်သူဝယ်သားသုံးနှစ်သားဆံမျိုးနဲ့ပောက်တာပေါ့ဆိုတော့တခိုးလေးကဝင်ပြီးတော့ဟိုမှာထာနူဂုံဒီနှိုက်ရှာဟိုရှာနေတို့နိုင်ဝက်လောက်ရှာမတို့တော့ပြန်လာတယ်ဆဲရကျွန်တော်ရှာတာမတို့မနဲ့ကိုမင်းဝက်သားရောက်မဲ့ဆိုင်မှာဝက်သားမတွေ့တာဖြစ်နိုင်မှာမလားမင်းမေးမရှိဘူးဟာမေးကျတော့သတ်မှာပါလာခဲ့ငါပြမယ်ဆိုတရုတ်ချိန်ဝင်ကိုတောက်လိုက်တယ်ကလင်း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 ပိုင်ရှင်းရပြီမိမကြီးအောက်မှာကြွက်တွေတောင်းညာနေနေမနဲ့ရောက်မဲ့ဝက်သားတွေလုံလုံချုံသိရင်ဟာဘယ်စီတိုင်းကနေမှလေးနှစ်ပြီးတော့အပေါ်ကနေဖိထားတယ်ဘယ်ကြောက်ခဲနဲ့အဲ့တော့မှသူကဖွင့်ပြီးတော့ရအောင်ဖြီးသွားတယ်အဲ့တော့ရှင်းနေလုံမဲ့လူကအဲ့လိုသိရမယ်ဘီအက်ဆိုင်ဥက္ကမောင်ကြီးဆိုအလွန်နာမည်ကြီးတဲ့ရှေ့နေကြီးပါဆုံးတော့ပါဘူးဘီအက်ဆိုင်ကနေသူကအလုထွက်တယ်ပြီးတော့အပြင်မှာရှေ့နေလိုက်တယ်အလွန်အောင်မြင်ပါတယ်ဗမာပြည်မှာကြီးအများဆုံးရတဲ့ပုဂ္ဂိုလ်ပါပဲတာချီလေးတော်လို့တွားရင်လေမြန်စီးပွားပြီးတော့မှအမှုလိုက်တယ်ညနေကျလေမြန်စီးပြန်လာပါတယ်ဒါကျွန်တော်တို့ခက်ကကျွန်တော်တို့ရဲ့အကူကြီးပေါ့ဗျာဟုတ်မယ်ဆိုရင်အရာအောင်ဘတ်တဖက်ကျွန်တော်တဖက်ပါကေတမြို့တီနာဒီအချင်းစဘွက်ထဲမှာသွားပြီးပါကေတမှာမှုစေကျွန်တော်ကတရားခံကလိုက်ရတယ်သူကတရားသူကလိုက်ဒီလိုမင်းကလေးဘာမှုလဲဆိုတော့မတိမ်မှုအဲ့တော့မတိမ်မှုလိုက်ရတဲ့ခါကျတော့အဖြစ်ပြည်ကြီးကဘယ်လိုလဲဆိုတော့ပါကေတဘက်မှာသွားပြီးဒီယောက်ျားလေးနဲ့ဒီမင်းကလေးကတနည်းအားဖြင့်ပန်းညံမှာသွားပြီးတော့နေခဲ့ကြတယ်ပေါ့ဗျာနေခဲ့ကြတဲ့ခါကျတော့ပြန်ပြီးပါကာစီလာတော့ပါစကားပေါ်မှာကြည့်လိုက်တဲ့ခါကျတော့နှစ်ယောက်ကချစ်ကြည်နူးနေကြတဲ့အချိန်မှာကမလေးရဲ့ရေဆွဲကြည့်တာမရှိတော့ဘူး။ဘယ်ကအပိုင်းကအလစ်ထွက်သွားလဲမသိဘူး။ပြီးတော့အိမ်တန်တာပေါ့။တန်တဲ့ခါကျတော့ပြည်သူရဲ့အရာရှိရဲ့သမီးဖြစ်တယ်။သမီးလုတဲ့လူကိုမရမေးတာပေါ့။ရေဆွဲရုပ်ရောဆိုတော့ဂျမ်းမီကြံရတယ်ငိုတာပေါ့။ငိုပြီးတော့အေးကြတော့ဒီလိုလိုပဲဆွဲလို့ပါလေမရင်းနဲ့ကျက်တော့ဒီလိုပြောတာပေါ့။ပြောတဲ့ခါကျမရရေးရရှိကြတော့ဆိုတော့ဘယ်နေမလဲ။ပါကေတလိုက်ပါအမှုဖွင့်တော့မရင်းဖြစ်တော့ပေါ့အဲ့တော့ကျွန်တော်ကောင်လေးကအချုပ်ခံရတော့ကျွန်တော်လိုက်အဲ့ဒါဘယ်လိုလုပ်လို့အောင်လဲပိစရတွေဖြစ်တာလည်းမှန်တယ်တဏ္ဍာရီကလည်းတမိန်ကိုစစ်တော့လည်းပုပ်ပူးတယ်လည်းမှန်တယ်ဘာရညာတွေစစ်တာအကုန်မှန်တယ်တကယ်လို့စစ်ခဲ့တာပေါ့ဆိုတော့နှစ်ဦးတူတူနေတယ်ပေါ့ဗျာဥပဒေစကားတော့ကာမဆက်ရှက်တယ်ပေါ့ဗျာအဲ့ဒါလည်းညင်းလို့မရဘူးအဲ့တော့သဘောတူမှုပဲကျွန်တော်လည်းအဲ့တော့ရုံးပေါ်မှာမေးတော့ပြုတ်တယ်ကျမကိုတွန်းလဲတယ်တက်ကဓမ္မနဲ့ဟိုနဲ့တပြုံးနဲ့ထောက်ထားတယ်ကျမကိုတွန်းလဲတယ်အပွားဖိထားတယ်ပြီးတော့ကျမကိုမရင်းကျင်တယ်ဒါပဲသူကပြောတာပေါ့လေကျွန်တော်လည်းကြာကျွန်တော်ပြောတယ်ခလေးမကြီးကျေးဇူးပြုရောမတ်တရက်လားရုံးရှိပြီပြီးတော့တပတ်ဆက်လိုက်ပါပြီးပြန်ထားဆိုတော့တပတ်မတ်တရက်ပြီးတော့ကောင်းမချော်ရော့တပတ်လှည့်ပြီးတော့ထိုင်တရားတယ်လေတော်စုံစုံနဲ့မြင်သွားတယ်နော်အဲ့တော့မှကျွန်တော်မြင်တယ်ညီမလေးကအကြောင်းဖြစ်တဲ့အကြောင်းမှစားပေါ့မသိပါဘူးဘလူစတားတွေတော့မသိပါဘူးမဟုတ်မျိုးသမီးတွေမှာရှိရင်ရှိအပ်တဲ့အင်္ဂါတွေတော့ပြည့်စုံနေပြင်လှလှပပါလေးဖြစ်နေတယ်ဟုတ်လားဆိုမြင်တဲ့အတိုင်းပဲတဲ့အဲ့တို့အဲ့တော့တရားကြီးကိုမေးတယ်ဘာကြီးရမလဲအဲ့တရားကြီးမြင်တဲ့အတိုင်းကြီးပေါ့ဟုတ်လားယင်လေးရဘယ်လိုပေါ့ဗျာတင်လေးရဘယ်လိုပေါ့ကျွန်တော်ပြောချင်တာကတင်မလေးရခံမမော့သိမ်းထားတဲ့ exhibit မှာအထက်ကပန်တီပေါ့နော် suspender ခေါ်တဲ့ပန်တီလေးပါကျွန်တော်မေးတယ်ညှို့တွန်းလှဲ့လိုက်တယ်ဓာတ်နဲ့ထောက်နော်ညီးရဲ့တင်မလေးရကောက်ကောက်ကလေးဖြစ်နေတဲ့အတွက်လှနေတဲ့အတွက်ဒီပန်တီလေးခေါ်တဲ့အတွင်းကမောင်မီကိုဆွဲပြီးထုတ်ရမယ်သူဟုတ်တယ်နော်ခင်စဉ်းစားရင်လူကပက်လက်ဟိုကဆွဲထုတ်ဘယ်လိုလုပ်တင်မလေးနဲ့ချိန်နေတယ်ဘယ်လိုလုပ်ချုပ်လို့ရမှာလဲသမီးရဲ့လို့ပြောတော့ကျမနည်းနည်းကြွပေးလိုက်တယ်
အဲ့ဒါဟိုကဥက္ကမောင်ကြီးကအဲ့အဲ့ဒါမတမ်းမတင်မနဲ့အမတင်လို့မရဘူးငါသူထွက်နေတယ်ကျန်တာဘာပြောမလဲမပြောတော့ဘူးဓမ္မတော်ကြီးကျွန်တော်ရှောက်တဲ့ချက်ပေးမယ်ကျန်တာဆက်မဆက်ပါနဲ့ consent နော်အဲ့တော့ရှင်းနေဆိုတာမောင်ကြပန်းဆိုတာအဲ့ကြပန်းပြောတတ်ဆိုတတ်လွတ်တာလေနော်ခင်ဗျားတို့ကျွန်တော်ပြောတာတွေကဥပဒေလိလာဘူးဘယ်လိုလိလာမယ်ဘာညာဆိုတာကိုတိုက်ရိုက်မပြောဘဲနဲ့အတွေ့အကြုံတွေပုံမြင်တွေနဲ့ပြောသွားတယ်နော်အဲ့ဒါဟာပို့ပြီးမှတ်မိတယ်လူတွေရဲ့ memory အကြောင်းတွေကိုကွန်းနားလဲရအဲ့တော့ခင်ဗျားတို့ကျွန်တော်ပြောပြတက္ကသိုလ်မှာကျွန်တော်လောဖြစ်မယ်လို့တော့တက္ကသိုလ်စာကြည့်တဲ့အထက်မှာညာဟိုတက္ကသိုလ်စာကြည့်တဲ့အထက်မှာကျွန်တော်တို့ဆရာဇော်ကြီးတို့ရှိသေးတယ်အဲ့တော့နော်ဥတော်ကောင်းတို့ကငယ်သေးတယ်ငယ်တယ်ဆိုတာကကျွန်တော်တို့တော့အသက်ကြီးတယ်လीဒါပေမဲ့ဆရာတော်ကောင်းကနိုင်ငံညာပြန်ကစားဆိုတော့ဆရာဇော်ကြီးအောက်မှာလောက်ရတယ်ဒီ University Library မှာအဲ့တော့ဆရာဇော်ကြီးတို့ရှိတဲ့ Library မှာကျွန်တော်စာတော်သတ်ဖတ်ရတယ် Library ထဲမှာစကားမပြောဘူးကိုယ့်ကိုဖတ်ပေါ့ဆိုတော့ကျွန်တော်လည်း Law တွေဖတ်ပြီးတော့မှတ်စုပြီးပဲထုတ်ကိုယ့်အကူကြက်မှတ်ပေါ့နော်ကျွန်တော်မျက်စိညောင်းတော့တော်တော်လှမ်းကြည့်လိုက်တယ် Library ကစာအုပ်တွေက Rex တွေနဲ့ထည့်ထားတာနဲတာတွေမဟုတ်ဘူးဆရာအပေါ်မှာလည်းစင်နေနဲ့ရှိတယ်ဆရာတို့လည်းတွားကြည့်ရင်တွေ့မယ်အခုတော့ရှိမယ်ဆရာအဲ့တော့ကျွန်တော်ကစဉ်းစားတယ်လက်3လုံးလောက်ရှိတဲ့စာအုပ်တုပ်ကိုငါတပတ်လောက်ဖတ်ရင်ပြီးမယ်ဆိုတော့နော်တခြားလုံးမလို့ဘယ်နဲ့ဖတ်မယ်ကျွန်တော်အသက်တရာရှိအောင်ဆိုရင်ဘယ်နှုတ်ဖတ်လို့ရအခုကျွန်တော်က20ရှိသွားပြီလေထားပါတော့ကျွန်တော်ကစဖတ်တဲ့အချိန်ကိုအနှစ်တရာဖတ်မယ်ဆိုတော့စာအုပ်ဘယ်နှုတ်ရမယ်တပတ်မှမှတအုပ်တလောက်အဲတနှစ်ကို48ကိုတာတာထိုးထိုး50ထားလိုက်နော်အသက်တရားနဲ့မြောက်ရင်စောင်း5000ပေါ့အဲ့ဒီ library ကြီးကုန်ပြီလားကုန်သေးဘူးနော်ကျွန်တော်အဲ့လိုစဉ်းစားတဲ့လူကကျွန်တော်ကစဉ်းစားပုံစဉ်းစားနေသူများနဲ့မတူဘူးဟာကျွန်တော်သဘောပေါက်သွားငါလုံးမှာကဥပဒေနဲ့လုံးစားမယ်လူကျွန်တော်ဘာဖတ်ရမလဲဆရာကြီးဥပဒေဖတ်ရမယ်လေဟိုကသူအဖြေပေးနေအချက်ဘုဒ္ဓဖတ်ရမလားကဗျာဒီခင်ဗျာဘယ်ဟာကိုအချိန်ပေးပါလဲဒီလိုထပ်ပြီးကျွန်တော်မေးမယ်ဘာဖတ်မှာလဲလောထဲမှာဘာဖတ်မှာဟိုအလေးချိန်ဝင်တင်းတောင်းအဲ့ဒါနဲ့ပတ်သက်လို့ခင်ဗျားတို့ဖတ်မလားမိဝင်လို့ဒဏ်ရိုက်တဲ့ပုံမှာဖတ်မလားခမရလာနှားမလားဒီကဒဏ်ရိုက်တာမှတက်တာလေရှင်းနေငားမှာရှင်းနေငားမှာထောင်လုံးလုံးကြာတာတော့မဟုတ်ဘူးเนาะအဲ့တော့ကျွန်တော်အာယုံနဲ့မှာဘာဖြစ်လာလဲရှင်းနေဖြစ်တဲ့ခါကျငါဘာဖတ်ရမလဲတရမနဲ့ရာဇဘယ်ဟာဖတ်ရမလဲတရမဖတ်ရမလဲစလုံးမဲ့လူလीအဲကိုနဲ့ဘလူနဲ့နီးစလဲအေးဘောတခိုးတမင်းကပိုင်းနိုင်တဲ့နီးဆိုင်ရင်ရာဇဝဖတ်ကိုနီးဆက်တဲ့အပိုင်းဝန်းကိုရှိတယ်ဒါအလကားကျွန်တော်ပြောနေမှာမဟုတ်ဘူးအခုဥကြော်ပိုင်းစလားသူ့ဖေရ ISS ဥပိုင်းသူ့အဖိုးကစာဖိုးတာရှင်းတော့အင်္ဂလိပ်ခေတ်တုန်းကတထည်ကြီးတယ်စိန်ကိုပြည်တောင်းနေရှိတယ်ဆိုတော့အဟုတ်ပါစိန်မျိုးပြည်တောင်းနေထင်ထားတယ်ရှင်းတော့နော်အကူကြောပိုင်ကျွန်တော်စီမှာလာပြီးတော့ချိန်မှာဆင်းတဲ့အခါကျတော့ကြောပိုင်ကိုကျွန်တော်ဗာတင်ပေးလေဆိုတော့မင်းကခေါက်ရိုက်တယ်ဟိုဥနေဝင်လက်ထက်တည်းကနိုင်ငံညာခေါက်သွားရိုက်နိုင်တာသူပဲရှိတာဝမပြီးကိုစားတော့တော့ရိုက်တယ်ဆိုတော့သူကတထေးတွေနဲ့ခေါက်ရိုက်ရင်အကုန်ခင်းတယ်သူအတိုင်းဝိုင်းကတထေးတွေမြေတွေအိမ်တွေဝယ်မယ်မင်းစာချုပ်ရင်းနှီးငါတင်ပေးမယ်နော်စာချုပ်ရင်းနှီးတွေတင်တယ်အခု तू ကတထည်ဖြစ်သွားတော့သူ့တပည့်ဒေါ်အေးအောင်ဆိုတာလှုပ်ရှားနေတယ်ပတ်စံနေရနေပြီဥပဒေတတ်တာရင်တော့တူတူပဲနော်ဘယ်ဟာပတ်စံရမလဲဆိုတာသိဖို့လိုတယ်မဟုတ်ဘူးလားအဲ့တော့ဘယ်အမှုတွေဖြစ်ပြီးတော့ဘယ်ဟာပတ်စံရလဲသရောင်းသားတွေဖမ်းသွားတဲ့အမှုမှာခင်ဗျာသရောင်းသားဘက်ကလိုက်မလားဟမ်လိုက်ပေးရမယ်လူမှုရေးရတော့ခင်မလိုက်ဘူးလို့လို့အပြတ်တော့မချဲလိုက်ပါနဲ့ဆိုတော့ကျွန်တော်ကအိမ်အောင်ကြတော့ကြီးမနိုင်မှနေခဲ့တယ်ဥကြောဥကမ်းမှာကြီးမနိုင်ရေစကန်ဥဘုကခေါ်တာပေါ့သွားတာပေါ့အဲ့ဒီကစင်းနေကူ
ကူပြီးတော့ဟာလူသားမှုကဘယ်နှမှုဓမြမှုကဘယ်နှမှုမရိမှုကဘယ်နှမှုစသည်အဖြစ်နော်ဟိုခက်ကစီဝိုင်းမှုကဘယ်နှမှုပေါ့အဲ့ဒါတွေပဲကျွန်တော်ဖတ်တယ်အဲ့ဒါတွေကိုကြည်ညင်းအောင်လုပ်တယ်အဲ့တော့ဟာမကြောက်ဘူးလားအဲငားလာမဲ့နေရာစောင့်လိုက်တာဗောဗျာငားရတာဗောခင်ဗျားငားပဲရှိမှမသိပါငမားနာနဲ့တနေ့လုံးထိုင်နေလို့တကောင်မရဘူးဗျာ How to read law ကျွန်တော်ပြောမယ်အခုကျွန်တော်တို့ဝေထားတဲ့ဟာကျွန်တော်ရေးထားတဲ့စောင်းမားတွေဒါအချို့ပေါ့နော်ရတာတွေပေးထားတယ်အဲ့ဒီမှာမောင်အောင်မြင့်ဆိုတဲ့တငယ်ဟာတော်တော်လေးသူကဥပဒေလိုက်စားခြင်းနဲ့စိတ်ရှိတယ်သူက First Batch LLB အခုဘကိုးမှာဥပဒေချုပ်ဖြစ်နေပါပြီ Advocate Generalနော်အဲ့ဒီပုဂ္ဂိုလ်သူချိန်မှာဘွားတော့ကျွန်တော်စီမှာတပည့်ခံနေအဲ့ဒါကြောင့်ကျွန်တော်သင်ပေးတယ်သူ့ကိုအကြောင်းတည်ကျွန်တော်ရေးထားတာအဲ့တော့အဲ့ဒီခေအဲ့ဒီခါကတည်ဆဲဥပဒေနဲ့ရေးထားတာဖြစ်တဲ့အတွက်အဲ့ဒီအခုဖတ်တဲ့တည်ဆဲဥပဒေတွေကအခုတည်ရင်မှတည်မယ်အဲ့ဒါတော့ခင်ဗျားမတည်သားတည်လားဆိုတာတော့ဟိုနေပေါ့နော်နောက်လေ့လာပါသို့တော့ကျွန်တော်ပေးထားတဲ့ message ကတော့ဘယ်လိုဥပဒေတွေဖတ်ရမလဲဆိုတော့ပါတယ်နော်အဲ့တော့အဲ့ဒါကဘာစာအုပ်တွေဖတ်တင်တယ်ဆိုတာရေးထားတာရှင်းနေလုံးမယ်ဆိုရင်ဒီစာအုပ်တွေမှာမဖတ်လို့မရဘူးလို့ပြောတာအဲ့တော့ဥပဒေကိုဖတ်ရင်ဒီဥပဒေတစ်ခုလုံးကဘာဥပဒေလဲဆိုတာနာမည်ပေးထားတာရှိအဲ့ဒီနာမည်ပေးထားပြီးရင်ဘာလာမလဲဆိုရင်သူ့ရဲ့အဓိပ္ပာယ်ဖွင့်ဆိုချက်တွေလာတယ်အဲ့တော့အဲ့ဒါတွေမှာခင်ဗျားတို့ပေါ့ပေါ့ရှန်ရှန်မဖတ်ဘဲနဲ့မဆုထုတ်ဘူးဖတ်သွားတချိန်လုံးကကုံသွဲရဲ့အမိန့်ကြော်ညာစာ9နဲ့6ဆိုတာထွက်တယ်ဥမာငပိတွေပဇုံငပိတွေမတရားဘူးမယောင်းချရဘူးယောင်းချလို့ရှိရင်ဖမ်းမယ်အဲ့တော့14တက်နဲ့အပြစ်ပေးမယ်ဆိုရှယ်လစ်စီဝါရေးခေတ်တုန်းကဥပဒေပြဋ္ဌာန်းတဲ့အခါမှာလေဥနေဝင်လက်ထက်မှာချက်ချင်းအာဏာတည်စေရမည်ဆိုညာ7နိုင်ဆိုတရင်မှာပါပြီချက်ချင်းအာဏာတည်စေရမည်ဆိုတဲ့ effect ဒီဘယ်လောက်ကြောက်စရာကောင်းလဲဆိုတော့ကြီးမနိုင်ကာနာမှာငပိလာရောင်းတဲ့အဖွားကြီးအချုပ်တဲရောက်သွားပြီ7နိုင်ခွဲလောက်ကြတဲ့အချုပ်တဲရောက်သွားပြီငပိလာရောင်းလို့လေဟိုဘက်ကန်းကနေအဖွားကြီးကဒီဘက်ကန်းမှလာပြီငပိရောင်းတာသူ့ဥပဒေအမိန့်ကချက်ချင်းအာဏာတည်စေရမည်လို့ချလိုက်ပေါ့အဖွားကြီးကအချုပ်တဲဝင်သွားပြီပေါ့ဒီလိုပမာပြီးဒီလုံးကအများကြီးဝင်မှာပေါ့အကိုကချက်ချင်းအာဏာတည်စေရမယ်လို့ဟိုမှလူကဒုက္ခဖြစ်နေပြီအဲ့တော့ကျွန်တော်ပြောပြတာက interpretation of statute ကအရေးကြီးတယ်။အဲ့တော့ကျွန်တော်ကဒီအဖွားကြီးကိုစားလိုက်ပေါ့။အဖွားကြီးကပြောတာခင်ဗျားတို့နားထောင်ကြည့်လား။ကျွန်တော်ကိုသားရယ်တဲ့ကျွန်တော်20ကျော်ပဲရှိသေးတာလေ။နော်20ကျော်30ဖို့ဆိုတော့သားရယ်အမေက၅ပါးတိကဘာကျူးလွန်လို့လဲ။ကိုပစ္စည်းကိုလာရောင်းတာအခုဖမ်းခံရတယ်။ပြီးသူကနားလဲလာဒီဥပဒေကို။ तू က၅ပါးတိလာမြဲတယ်လို့ပြောနေတယ်လေ။အဲ့ဒါသွားလျှောက်လည်းရက်ပေးလို့လည်းမရဘူး။ကျွန်တော်အဲ့တော့ဗာမိတာလဲကြည့်တော့မြင်ငပိဗျအဖွားကြီးလာရောက်တာမြင်ငပိဖြစ်နေကျွန်တော်ရုံးမှမှာ cross လုပ်ပြီးကျွန်တော်ဒါခမင်းငားလဲမဟုတ်ဘူးပဇွန်လဲမဟုတ်ဘူးဒါမြင်ငပိခင်ဗျာမဖမ်းနိုင်ဘူးကျွန်တော်ချပြီကျွန်တော် line of defense ကိုအဲ့ဒီပုံမှာဆွဲတယ်ဆွဲပြီးတော့ကျွန်တော်ထုကြည့်သွားတာတက္ကသိုလ်ကဆရာတွေကိုသွားမေးတော့ဟုတ်တယ်များသိမင်းပြောတာမှန်မြင်ဆိုတာငားဆိုတဲ့ fish ဆိုတဲ့မှာမပါဘူး prawn နဲ့လည်းမပါဘူးမြင်ကမြင်ပဲပရိုဖက်ဆာကိုပြောတယ်တက်တည်လိုက်ပေးမှာလိုက်ပေးမယ်တဲ့အဲ့ဒါနဲ့ပရိုဖက်ဆာကိုခေါ်ပြီးကျွန်တော်တက်တည်ပြတယ်ကျွန်တော်မှလွတ်ပေးလိုက်ရတယ်လွတ်သွားပြီ only case in myanmar လွတ်တယ်ဒါပေမဲ့ကုံသွေးဝင်ကြီးကပါတယ်အမိန့်ကြော်ညာစာထပ်ပြီးထုတ်တယ်မြင်ကပြီးပါတယ်ဆိုတဲ့အကြောင်းအဲ့ဒါလောက်တော့အဲ့ဒီခက်ကလေးစားဖို့ကောင်းတယ်လေးစိတ်ရောက်တော့လေးမြန်မှုတက်ဖို့လက်မှတ်ယူလိုက်တော့ဖြတ်လိုက်ပြီမလားဘော့ออนဘော့လို့ဖို့တော့လေးမြန်မော်တက်တဲ့လက်မှတ်ရှိတယ်တတ်တဖြတ်ပိုင်းအဲ့ဒါကြမှာလေးမြန်မော်ရောက်တယ်လို့အတိမပြုလို့ရမယ်လေနော်အဲ့တော့ပြည်တွင်းမြန်မာပြည်နိုင်ငံအတွင်းမှာပြည်ပသူထွက်တဲ့ခါမှာရွှေတွေတည်တဲ့အမှုစိတ်နေကိုအတွင်းလာတဲ့အမှုဟာဖြောင်းရယူထားတယ်အဲ့တော့ကျွန်တော်ဝယ်တဲ့ကလေးနှစ်ယောက်ကယောက်ျားလေးနှစ်ယောက်ကသူတို့တွေစိတ်ဝယ်မိပါတယ်ဆိုတာကိုဝန်ခံထားတယ်အဲ့ဒီမှုမင်္ဂလာတုံတရားတော်မှာကျွန်တော်တို့လိုက်ရလိုက်တဲ့အခါမှာဖြောင်းကြည်ကြီးပါတဲ့အတွက်ကြောင့်ရှေ့နေတော်တော်များများကြောက်တယ်
ကျွန်တော်ကဖြောင်းချက်ကိုဖတ်ပြီးတဲ့ခါကျတော့ဘေးဆိုင်တင်းနဲ့ကျွန်တော်လိုက်တာပေါ့အဲ့ဒီတော့ကတပွင့်ရှိတဲ့ပုံကအခုညှုံမှုနဲ့ပြင်ဆင်သွားပါပြီသူတို့ကျွန်တော်အံ့ဩတယ်ကျွန်တော်တခြားဟာတွေပါလှည့်မေးနေအာယုပြည့်အောင်ဟိုဟာတမေးတရားမင်းကျွန်တော်ရဲ့ကောင်းတဲ့ line ကိုကျွန်တော်မပြဘူးနောက်ဆုံးကျွန်တော်ဘာနဲ့လျှောက်လဲချက်ပေးလိုက်တယ်ပြည်ပမှပြည်သွင်းလို့တော့မသွင်းရဘူးမသိရဘူးတရုတ်ဒီစေတုံးကကျွန်တော်ဘာအားပေးကူညီမှုလုပ်လို့လဲမင်္ဂလာတုံးလေးစေးရောက်လာပြီလေအဲ့ဒီကပြီးတော့မှ तू ကတဲကိုတဲနေအောင်လာတယ်လေပြည်ရင်းရောက်နေပြီနောက်နှစ်ရက်လောက်ကြမှကျွန်တော်တို့စိန်လာရောက်လို့ဝယ်တာကျွန်တော်တို့ဘာပြစ်ဖြစ်လို့လဲ No offense at all ပြစ်မှုမမြောက်တော့ဘူးလေပြည်ရင်းမှာစိန်မဝယ်ရရှိဦးလေရှိလားအောင်မလေးစိန်တကိုလုံးအောင်စီပြစ်လိုက်ရှင်နေတယ်နော်အဲ့တော့ဒီမှာဝယ်တာဟာပြည့်မှုမမြောက်ဘူးအဲ့ဒါလျှောက်လဲချက်ကျွန်တော်ပေးတယ်တကယ်ဒီအမှုနိုင်သွားတယ်မေးပါစာသုံးလုံးတွေကိုခင်ကျွန်တော်လက်ဖျားခါတယ်ဖြောင်းချက်ကိုဆက်ဖြောင်းတော့သူတို့နိုင်ပြီလို့ထင်တာကျွန်တော်လျှောက်လဲချက်ပေးလိုက်တဲ့ခါကျမှဥပဒေနဲ့မကိုက်တဲ့အတွက်ကြောင့်ကျွန်တော်နိုင်သွားတယ်အဲ့တော့နောင်ကိုလည်းတွေ့ရင်ပါတယ်ဖုန်ရင်ပါတယ်เนาะကျွန်တော်အီးမေးလ်လိပ်စာကလည်းရှိပါတယ်ဟိုကျွန်တော်ကပွင့်မွန်လင်းလင်းပဲအကုန်လုံးကိုထည့်ရေးထားတာအဲ့တော့သိန်းယူမြ5တေချီအရင်သိန်းယူစရာဥပေါ်ရ MY မြပေါ့သိန်းယူမြ5 number 5ပေါ့ @gmail.com အဲ့ဒီကိုပို့ပြီးတော့ဟိုဘယ်မှာတွေ့ခဲ့တယ်ဘယ်ကဟိုကြောင်းတက်တုံးကတွေ့တယ်ဘယ်နေရာတွေ့အဲ့လိုလိုတော့ညှို့မှာအဲ့ဒီ Facebook ကနေတစ်ဆင့် Messenger ကနေတက်လာတယ်ခလေးမလေးတယောက်ကကျွန်တော်စစ်တွေမှာအမှုသွားလိုက်တုန်းကသူ့ကိုတဲ့ရောင်စုံခဲတာနေနေပေးမှုတယ်တမီးအခုဘန်တိုင်းမှာလုပ်နေတယ်ဘယ်ဘန်တိုင်းမှာခလေးတွေကကျွန်တော်မှတ်မိတယ်ကျွန်တော်ဝန်းတာတယ်အဲ့တော့ရခိုင်ပြည်မှာသွားအမှုလိုက်တာရခိုင်လို့ကျွန်တော်ပြောတတ်သွားတယ်ဒီထက်မှရခိုင်ပါလားပါလားပါတယ်မပြောတတ်ဘူးအိုးဇာရခိုင်လေးဝေးပြောတတ်တယ်အဲ့တော့ကျေးဇူးတင်ပါတယ်ဒါပါပဲဟုတ်